မေရိကန်ကဂျပန်ကိုဘာကြောင့်အနုမျိုးပုံကျင်းခဲ့တာလဲပရိသတ်ကြီးကိုသိပါသလားဒုတိယကမ္ဘာစစ်ကြီးကိုဘယ်အရာကအဆုံးသတ်သွားစေခဲ့တာလဲရောပရိသတ်ကြီးကိုသိပါသလားပထမကမ္ဘာစစ်ကြီးကတော့1918ခုနှစ်မှာအဆုံးသတ်သွားခဲ့ပြီးအရင်ကြီးမပြင်းထန်ခဲ့ဘူးလို့ယူဆရပါတယ်ဒီလိုကနေရာစုနှစ်တစ်ခုကြာတဲ့အချိန်မှာဒုတိယကမ္ဘာစစ်ကြီးပြန်လည်စတင်လာခဲ့ပါတော့တယ်အားလုံးရဲ့အဆကတော့အာနာရှိရဲ့တကဘာလုံးကိုတန့်စင်တဲ့မျိုးနွယ်တွေပဲထားကျင်နေဆိုတဲ့ဂျာမနီရဲ့နာဇီခေါင်းဆောင်ကြီးဟစ်တလာပါပဲဒုတိယကမ္ဘာစစ်ရဲ့တာဝန်အရှိဆုံးသူဖြစ်ပြီး1939ခုနှစ်ဂျာမနီကနေပိုလန်ကိုကျူးကျော်စစ်ထိုးတဲ့အချိန်မှာမီးစလောင်ခဲ့တာဖြစ်ပါတယ်အဲ့လိုကျူးကျော်စစ်ဖြစ်တော့ပိုလန်ရဲ့မဟာမိတ်တွေဖြစ်တဲ့ပြင်းထန်တဲ့အင်္ဂလန်ကပါထားကြွလာခဲ့ပြီးဂျာမနီကိုဒုတိယကမ္ဘာစစ်ဆမယ်လို့အတိအလင်းကြေညာလိုက်ပါတယ်အစပိုင်းကတော့စီးပွားရေးနဲ့နိုင်ငံရေးအားပြိုင်မှုလောက်သာရှိခဲ့ပြီးတနည်းတော့အကြမှာတော့ကြောက်စရာကောင်းအောင်ဖြစ်ပျက်ခဲ့တဲ့စစ်ပွဲကြီးဖြစ်ပွားသွားခဲ့ပါတယ်အဲ့လိုဂျာမနီရဲ့ထားကြွမှုနဲ့ကမ္ဘာကြီးကိုရှိန်းချောင်းနေချိန်ကြီးမနေနိုင်တဲ့တခြားနိုင်ငံတွေကပါပါဝင်ခဲ့ပြန်ပါတယ်။ဒီလိုနဲ့ဟိုကဝင်ရှဒီကဝင်ချနဲ့နောက်ဆုံးဂျပန်နဲ့အမေရိကန်တို့ရဲ့တိုက်ပွဲကိုရောက်ရှိလာခဲ့ပါတယ်။ဂျပန်နဲ့အမေရိကန်ညှိခဲ့တာကတော့ဒုတိယကမ္ဘာစစ်မတိုင်ခင်တည်းကဖြစ်ပြီးတရုတ်နဲ့အရှေ့အာရှရဲ့စီးပွားရေးလုပ်ငန်းတွေတယန်ဇာတအရေးမြစ်တွေကိုအပြိုင်လဝက်ကြီးအုပ်ရင်ကရံပတ်ဖြစ်နေခဲ့တာဖြစ်ပါတယ်။အမေရိကန်ကစီးပွားရေးရာမှာကမ်းလှမ်းတာတော်တဲ့အတွက်ဂျပန်တို့ဘေးထွက်ခဲ့ရပြီးစီးရီးယားအင်အားနဲ့အကြမ်းဖက်သိမ်းယူတာမျိုးတွေတောင်ဂျပန်ကလုပ်ခဲ့တယ်လို့သိရပါတယ်။ဂျပန်တွေအနေနဲ့လုံးဝမကျူးလွန်တဲ့အမားတွေကိုကျူးလွန်ခဲ့ပြီးလူမျိုးတုံးတတ်ဖြတ်တာမျိုးတွေလည်းများစွာရှိခဲ့ပူပါတယ်။ညှတာမှုလုံးဝမရှိဘဲရောက်တဲ့နေရာတိုင်းမှာဖျက်လို့ဖျက်ဆီးလုပ်ခဲ့ကြတာပါ။အဲ့ဒီချိန်တည်းကဒီယာရီဘော်မူတည်ပြီးအမေရိကန်နဲ့ဂျပန်ကြားမှာအခဲမကြေမှုတွေများစွာရှိနေခဲ့တာဖြစ်ပါတယ်။အထူးကားနားမနေတဲ့ဂျပန်ကဒုတိယကမ္ဘာစစ်ကိုအကြောင်းပြုပြီးအမေရိကန်ကိုကျုံးဖို့ဂွင်တွေးပြီးဆိုပြီးစွန်ကြီးလောင်းမဲ့အကြံနဲ့မလုံတဲ့ဆောင်အမားကိုသွားလုံလိုက်ပါတယ်။အဲ့ဒါကတော့အမေရိကန်နိုင်ငံပိုင်ပလဲစိတ်ကန်းကိုဘုံကျဲလိုက်တာဖြစ်ပြီးအပြစ်မဲ့တဲ့အမေရိကန်ပြည်သူပေါင်းများစွာကိုတေးချေပြက်စီးစေခဲ့ပါတယ်။နောက်တစ်ချက်ကပစိဖိတ်သမုဒ္ဒရာမှာရေပြင်တိုက်ပွဲမှာလည်းဂျပန်တို့အရေးနှင်းခဲ့တဲ့အထင်မှပါပါတယ်။တက်မရှိရင်လက်နဲ့လွန်မယ်ဆိုတဲ့စိတ်နဲ့ပြင်းထန်တဲ့စိတ်ဓာတ်တွေနဲ့ဂျပန်တွေကလက်နဲ့မရှိတော့တဲ့လေရင်တွေကိုတုံးပြီးအမေရိကန်သင်္ဘောတွေကိုရည်ရွယ်ချက်ရှိရှိအသေးခံလေရင်နဲ့တိုက်ပြီးဖျက်ဆီးခဲ့ပါတယ်။အဲဒါကြောင့်လဲနိုင်ပြီးစိတ်လျှော့နေတဲ့အမေရိကန်စစ်သားတွေထောင်ထဲရှိတည်ဆုံးခဲ့ရပါတယ်။ဂျပန်ရဲ့စနစ်ကြောင့်ပဲအင်အားနည်းသွားတဲ့အမေရိကန်ကိုရပ်ပိုင်းအတွင်းမှာအီတလီနဲ့ဂျာမနီကစစ်ကြေညာပြီးအပြတ်ဖြုတ်ဖို့လုပ်ပါတော့တယ်။ဂျပန်တို့မသိလိုက်တာတစ်ခုကအမေရိကန်ဘာမှမတုံ့ပြန်နိုင်တာကိုငြိမ်နေခဲ့တယ်လို့ပဲထင်ခဲ့တာပါ။တကယ်တော့အမေရိကန်ဟာဒုတိယကမ္ဘာစစ်မှာသူတို့အရေးနှိမ့်မဲ့အစီအစဉ်ကိုကြိုတွက်မိလို့အစီအစဉ်ကြီးတစ်ခုကိုရှာထားခဲ့ပါတယ်။အဲ့ဒါကတော့ Manhattan Project လို့ခေါ်တဲ့ဖြားပြင်းနှုမြူဘုံကိုစမ်းသပ်နေတဲ့ကိစ္စပါ။ကြောက်စရာကောင်းတဲ့ဒီနှုမြူဘုံတစ်လုံးနဲ့အရာအလုံးကိုစီစီညံ့ညံ့ခြေပစ်နိုင်ပါတယ်။ဒီနှုမြူဘုံကိုဂျာမနီတို့ကလည်းစမ်းသပ်နေပေမဲ့အမေရိကန်တို့ကပူစောပြီး1940ရဲက New Lenet ပေါ်ကိုအာရုံစိုက်နေတာဖြစ်ပါတယ်။1945ခုနှစ်ဇူလိုင်လမှာတော့အနှုမြူ Lenet အောင်မြင်သွားခဲ့ပြီး New Mexico တဲခံနေရာထဲမှာပထမဆုံးဖောက်ခွဲစမ်းသပ်ခဲ့ပါတယ်။ဒီပြားကိုမြင်ပြီးတီထွင်တဲ့သူတွေကအံ့ဩသွားရတဲ့အထိပါအဲ့ဒီလိုအောင်မြင်ထားတာကိုသိပြီးလူသိမခံသေးပဲကွဲဝှက်ထားရကနေဂျပန်တို့ရဲ့1940ခုနှစ်ပလဲစိတ်ကန်းကိုတိုက်ခိုက်လိုက်ခြင်းကအမေရိကန်သမ္မတဟယ်ရီဖူးမန်ဒေါသကိုအထွတ်ထိပ်ရအောင်ဆွဲခေါ်ပေးသွားတာဖြစ်ပါတယ်မကြလိုက်ပါဘူး1965ခုနှစ်ဩဂုတ်လ6ရက်နေ့မှာအမတ်တေးကြီးလာတဲ့အမေရိကန်တို့ကကမ္ဘာမှာပထမဆုံးအနုမြူလက်နက်ကြီးကိုဂျပန်နိုင်ငံဟီရိုရှိမာမှာကျဲရှားလိုက်ပါတယ်ခမန်းကြီးအပြင်လူပေါင်း 8,000 ကျော်တည်ဆုံးခဲ့ပြီး 3,000 ကျော်တန်ရာရရှိခဲ့ပါတယ်။သုံးရကြောင်ပါပဲနဂါစကီကိုနောက်ထပ်တစ်လုံးထပ်မံကျဲရှလိုက်ပြီးလူပေါင်း 4,000 ကျော်ထပ်ပြီးတည်ကြည်ပြန်ပါတယ်။နောက်ထပ်အနည်းအားမှထိခိုက်ခဲ့တဲ့ 6,000 ကျော်ကလည်းချက်ချင်းမတည်ခဲ့ပေမဲ့အနုမြူလက်နက်ရဲ့နောက်ဆက်တွဲဆိုးကျိုးတွေကြောင့်တည်ဆုံးကုန်တော့ပါပဲ။အမေရိကန်အနုမြူပုံကျဲလိုက်တာရဲ့စုစုပေါင်းတည်ဆုံးမှုက 13,000 ဝန်းကျင်ရှိတယ်လို့သိရပါတယ်။ဒီဖြစ်ရပြီးမှတော့ဂျပန်တွေကလက်နက်ဆအရှုံးပေးသွားပြီးဒုတိယကမ္ဘာစစ်ကြီးလည်းအဆုံးသတ်သွားခဲ့ရပါတယ်။ဂျပန်ကိုဘုံကျဲခဲ့တာအနုမြူဘုံနှလုံးဖြစ်ပြီးဘုံကျဲရတဲ့အကြောင်းရင်းကလည်းနှစ်ခုရှိခဲ့ပါတယ်။ပထမတစ်ချက်ကတော့ဟီရိုရှိမာကိုကျဲခဲ့တဲ့ဘုံကပနဲစိတ်ကန်းကအပြစ်မဲ့အမေရိကန်ပြည်သူတွေရဲ့အသက်အတွက်ပြန်လည်အကျွေးတောင်းတာဖြစ်ပါတယ်။ဒုတိယလုံကတော့သူတို့ကိုထိကပားကြီးကပားလုပ်နေတဲ့ဆိုဗီယက်ပြည်ထောင်စုကိုအမေရိကန်ဆိုရာဘာလဲပြတ်သားလိုက်တာဖြစ်ပါတယ်။ဂျပန်ကတော့သူတို့စားခဲ့တဲ့အရာအတွက်ပြန်ပေးဆက်လိုက်ရတာအရင်ကြီးမားခဲ့ပြီးအမေရိကန်အနေနဲ့လည်းလူဝတ်တာထက်ပို့ပြီးတော့အားတုံးခဲ့တယ်လို့သိရပါတယ်။ဘလို့ပဲဖြစ်နေပါစေစစ်မီးဆိုတာမလောင်လေကောင်းလေမို့လို့တကဘာလုံးငြင်းငြင်းစီဖို့တောင်းစုပြုလိုက်ရပါတယ်။ဒါဆိုရင်တော့ပြည်သက်ကြီးတို့လည်းအမေရိကန်ကဂျပန်ကိုဘာကြောင့်ဘုံကျဲခဲ့လဲဆိုတာသိပြီးထင်ပါတယ်။နောက်လာမယ့်စီစဉ်ဒီမှာလည်းအခုလိုစိတ်ဝင်စားဖို့အကြောင်းအရာတွေကိုတင်ဆက်ပေးဦးမှာမို့လို့ကျွန်တော်တို့ရဲ့ channel လေးကို like and subscribe လုပ်ခဲ့ကိုမမေ့ပါနဲ့ဗျ။အစောတိကြည့်ရှုပေးတဲ့သူတယောက်ချင်းစီတိုင်းကိုကျေးဇူးထူးပဲတင်ရှိပါရခင်ဗျာ။